ုလို့ရှိရင်သူကတပုံနေပေါ့ခင်ဗျားတို့ဘက်ကနေကြည့်လို့ရှိရင်ကတော့တပုံပေါ့ဗျာကျွန်တော်တို့ဘက်ကနေကြည့်လို့ရှိရင်ကတော့ဟိုလိုင်းတမပေါ့ဒါနေအန်ဂျယ်ရော့လန်တော်ငို့ပေါ့အန်ဂျယ်အကမကာပဲအန်ဂျယ်လူကြီးအောင်နာမလို့အန်ဂျယ်ရော့လန်တော်ရဲအန်ဂျယ်ကမရှာဖက်ဆက်တယ်နဲ့မစားဖက်ဆက်တယ်ကချင်မှာပဲတိုက်နေတယ်ရှမ်းမှာပဲတိုက်နေတယ်ငါတို့ကိုမထိခိုက်ဘူးလို့ကျွန်တော်တို့တွက်လို့မရဘူးဒါရင်အားလုံးကကျွန်တော်တို့နဲ့တက်ဆိုင်ဒီရက်စက်တွေရှိနေသေးတော့စစ်မှန်တဲ့ဒီမိုကရေစီနိုင်ငံဖြစ်လာမှာလို့နေတိုင်းရလို့ရှိရင်ဤသူတွေဘယ်တော့ပြောမလဲဒါတဲ့လောကလူပေါင်းတကြီးကိုရောက်မယ်လို့ခမပြောကြည့်ပါလေနေချိုင်းဆွေးနွေးပွဲတွေလောက်တိုင်းတိုက်ပွဲအကြီးကြီးတွေဖြစ်ကြတယ်အဲအဲ့ဒါကြောင့်ဒီတန်ဆွေးနွေးပွဲလောက်တိုင်းကျွန်တော်တန်ပြရှိတယ်ဆိုတော့အဲ့တော့မင်းစိတ်ကတန်တရားနဲ့တရားလုံးကိုလိုက်ကြည့်လိုက်ပြောနေမယ်ဆိုရင်သူတို့ဘက်ကလည်းမင်းကိုတန်တရားနဲ့ကြည့်တန်တရားနဲ့ပြောကြမှာအဲ့ဒီမှာရှိရလို့တိရအောင်။ဟုတ်။မိုင်းမန်ကဖះချောင်းရောက်တော့ပြောလိုက်တာလေ။ဒီကျွမ်းကြောင်လေးတော့ပြီးတော့။ရပါတယ်။ကျမဒါနဲ့အရှင်ပြေပါလေ။မဟုတ်ဗျ။ဒီဟာပို့ပြီးတော့သုံးထည့်မယ်ထင်လို့ပါ။ဆန်းသုံးကြည့်ပါလား။ရပါတယ်။ဒါကလည်းမတူဘူး။ဒီငိုးလည်းမတူဘူးဗျာ။သူ့နဲ့ကျွန်တော်တို့ဆိုတာ။အယူဆရလည်းဘာမှတူချတာမဟုတ်ပါဘူးဗျာ။ဒေါတာမျိုးလည်းအရင်ချစ်တယ်။ပြောကချင်လူမျိုးတွေရဲ့ယူသားဖြူစင်တဲ့စိတ်ဦးမြင်ရမ်းမြင့်တဲ့စိတ်ကိုလည်းလည်လာလေးလေးလေးစားရချစ်တယ်ချစ်တယ်တိုက်ပွဲဆိုတာရှိနေသေးတော့တမတော်ဘက်ကစစ်သားတွေကြာဆုံးနေတယ်တိုက်ပြီးနေတာပဲတိုင်းနာလက်နက်ကန်ဘက်ကတိုင်းနာတွေကြာဆုံးနေတယ်ဒါတိုက်ပြီးနေတာနေမကြနမ်းဆိုအတင်းမျိုးရှာနေစဉ္ညံစဉ္ညံခပ်မိပြတဲ့ငါလာတမ္ဘူတမ္ဘာငါလာနေမကြန်ကလေးရှင်စင်ဆာနာကလေးရှင်အတင်းမျိုးရှာနေကလေးရှင်လောင်လုံငါနာတင်းဘူကားနဲ့ကလေးလူဝါနာငင်းချမ်းရေးဆိုတာမရသေးသေးတော့ငါတို့ပြီနေငါတို့တိုင်းပြီပါဒီတိုက်ပွဲရဲ့တန်းဘလောင်းတီခံစားနေရအောင်လဲ